medcram.com ခုဆိုရင်ကျွန်တော်တို့2020နှစ်ဝက်ကိုကျော်လာပြီပေါ့နော်နောက်ရောက်မယ့်လတွေ September October ဆိုတာကလည်းနှစ်တိုင်း flu season ပေါ့ရာသီတဝက်ဖြစ်လေရှိတဲ့ရာသီတွေဖြစ်ပါတယ်ခု coronavirus ကိုကာကွယ်ဖို့အတွက်ကျွန်တော်တို့လုပ်တဲ့အချက်တွေပေါ့လက်စေးရောနှာခေါင်းစည်းတက်တာတို့စသဖြင့်အချက်တွေက coronavirus တွေကိုဒါမကဘဲနဲ့ဒီနောက်ဖြစ်မဲ့ရာသီတုပ်ကွေးတွေပေါ့ဒီကအကာအကွယ်ပေးနိုင်လားဆိုတော့ကျွန်တော်တို့စက်ကြည့်ရမှာပါအဲ့တော့ဒီရာသီထဲမှာတုပ်ကွေးဖြစ်တဲ့လူတွေလည်းရှိလာမှာပါအဲ့တော့ကျွန်တော်တို့ကဒီ clinically လူနာကိုပဲကြည့်ပြီးတော့ဘယ်လိုခွဲမလဲဆိုတာကအရေးကြီးပါတယ်ဒါကိုအသေးစိတ် molecular biology နည်းပညာအရတခွဲခန့်နေမှာစမ်းသပ်ပြီးစစ်ဆေးပြီးဖယ်ဖို့ဖယ်ဖို့ဆိုတော့ခွဲခြားလို့ရတာတော့မှန်ပါတယ်ဒါပေမဲ့အဲ့လိုစမ်းသပ်မှုတွေမလုပ်ဘဲနဲ့လူနာကိုပဲကြည့်ပြီး clinically ဘာဖြစ်တယ်ဘာဖြစ်တယ်ဆိုတာကတော့ပြောပြဖို့ခက်ခဲမှာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုဒီ SARS-CoV-2 ရယ် COVID-19 ရောဂါရယ်နောက်တခြား coronavirus တွေရယ်ဇာတိတုပ်ကွေးရောဂါပို influenza virus တွေကိုရှင်ပြီးတော့ရောဂါလက္ခဏာတွေကြည့်ရဲစိတ်ဝင်စားဖို့ကောင်းတဲ့ article တစ်ခုကိုကျွန်တော်ရှာတွေ့ထားပါတယ်။ဒီဆောင်ပါကတော့ University of Southern California နဲ့လုပ်ထားတာဖြစ်ပြီးတော့ Frontiers in Public Health နဲ့မှာပါထားတာဖြစ်ပါတယ်။သူရဲ့ခေါင်းစဉ်ကတော့ဒီ COVID-19 မှာဖြစ်တဲ့ရောဂါလက္ခဏာတွေဟိုအစပြောတာကိုကြည့်တဲ့ပုံစံမျိုးပါ။ဒီမှာတော့သူတို့ကကြည်ကြည်ပြန့်ပြန့်ကိုအသေးစိတ်တွက်ချက်မှုတွေလုပ်ထားပါတယ်ဒီ study မှာဒီကောင်ရဲ့အဓိကအချက်ကတော့သူကဒီယောဂလေးမျိုးပေါ်ကိုအခြေခံပြီးတော့ယောဂလက္ခဏာဘလောက်အချိန်ကြီးပြလဲဆိုတော့သူကလေ့လာထားတာပါအဲအဓိကယောဂကြီးလေးခုဖြစ်တယ်ကျွန်တော်တို့ရဲ့အခုလက်ရှိဖြစ်နေတဲ့ COVID-19 နောက်တစ်ခုကကျတော့ MERS အရင်တုန်းကဒီအရှေ့အလယ်ဘက်မှာဖြစ်ခဲ့တဲ့ MERS နဲ့နောက်တစ်ခုက SARS ပိုးတုန်းက2003ကဖြစ်ခဲ့တဲ့ SARS ယောဂအဲယောဂလေးခုမှာတွေ့ခဲ့တဲ့ဒီယောဂလက္ခဏာတွေရဲ့အချိန်ကြီးနှုန်းတွေကိုကြည့်ပြီးတော့လူနာရဲ့အချက်လက်တွေကောက်ယူတယ်ပြီးတော့မှဒီ study ကိုသူတို့ကဒီပြန်ပြီးတော့လေ့လာထားတာပါအဲ့ဒီမှာသူတို့ကြည့်တာကကြတော့ဒီယောဂတွေမှာဘယ်ယောဂလက္ခဏာကအရင်ဆုံးအစပြုပြီးဖြစ်လဲပေါ့အဲဥပမာဖြင့်ဒီချောင်းဆိုးတာလားဖျားတာလားဒါမှမဟုတ်ခန္ဓာကိုယ်နာကျင်တိုက်ခဲ့ပြီးနှုန်းတာကအရင်ဖြစ်တာလားဒါမှမဟုတ်လို့ရှိရင်လည်းအစာအိမ်လမ်းကြောင်းနဲ့ပတ်သက်တဲ့အန်နာပြိုတာဝမ်းလျှောတာတွေကအရင်ဖြစ်တာလားပေါ့အဲ့ဒါကိုကြည့်ပါတယ်ဒီပုံမှန်ရာသီတုပ်ကွေးလား COVID-19 ဖြစ်တာလားဆိုတာကိုပြောနိုင်တဲ့ pattern လေးတစ်ခုပေါ့ဖြစ်နေကြဖြစ်စဉ်လေးတစ်ခုရှိလားဆိုတာကိုလိုက်ပြီးလေ့လာပါတယ်ဟုတ်ပါရဲ့ပုံမှန်အားဖြင့်တော့ဒီ virus တွေရဲ့ယောဂလက္ခဏာတွေကတော်တော်လေးကိုတူညီပြီးတော့သိမကွဲပြားခြားနာပါဘူးဒါပေမဲ့ဒီအစင်လိုက်ဖြစ်တဲ့ဘယ်ဟာရင်ဆဖြစ်တယ်ဆိုတော့ယောဂလက္ခဏာအစာပြုံးမှုမှာဆိုလို့ရှိရင်နည်းနည်းလေးကွဲခြားတာမျိုးရှိပါတယ်အဲဒီမှာသူတို့က bullying factors တွေကိုတုံးပြီးတော့ကျွန်တော်တို့ကြည့်ရှင်တဲ့ယောဂလက္ခဏာတွေကဒီယောဂတစ်ခုစီမှာရှိလားမရှိလားဆိုတော့လိုက်ပြောလေ့လာပါတယ်ကျွန်တော်ဒီမှာတွေ့ရတဲ့ရှုနဲ့ဒီ graph တွေကတော့ယောဂလက္ခဏာတွေကိုပြထားတာပါအပေါ်ဆုံးမှာကတော့သူကယောဂလက္ခဏာလုံးဝမရှိဘူးအောက်က main လေးခုမှာကျတော့ဖျားနာတာချောင်းဆိုးတာပြိုတာနဲ့အန်နေဆိုတဲ့အချက်တွေပေါ့အဲ့ဒီမှာမှဘယ်ယောဂမှာဘယ်လက္ခဏာတွေကအရင်စဖြစ်တယ်ဆိုတာကိုမူတည်ပြီးတော့နောက်ထပ် graph အတစ်တစ်ထပ်ပြီးတော့ထွက်လာပါတယ်ဥပမာအဖြစ်ပထမဆုံးပြရတဲ့လက္ခဏာကဖျားနာတာဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီအောက်ကဒုတိယအဆင့်မှာအဲ့ဒါပြီးရင်နောက်မှာဖျားနာနဲ့ချောင်းဆိုးတာနဲ့တွဲလာဖျားနာနဲ့ပြိုတာအန်နာနဲ့တွဲလာဆိုပြီးအစရှိသဖြင့်ဆက်ပြီးတော့ထုတ်သွားပါတယ်ပုံနေမှာပြထားတဲ့အများအနေအောင်လမ်းကြောင်းလေးကကျတော့အဖြစ်အများဆုံးလမ်းကြောင်းဖြစ်ပြီးတော့များအပြားလေးကကျတော့အဖြစ်အနည်းဆုံးလမ်းကြောင်းဖြစ်ပါတယ်။အဲကျွန်တော် COVID-19 မှာဆိုလို့ရှိရင်ဒီလေးလာမှုမှာတွေ့ရှိရတာကပထမဆုံးပြတဲ့ယောဂလက္ခဏာကဖျားတာဖြစ်ပါတယ်။အဲ့ဒါပြီးလို့ရှိရင်တွားအောက်မှာချောင်းဆိုးတာနဲ့တွဲသားပြီးတော့ဖျားတာနဲ့ချောင်းဆိုးတာပေါ့။အဲ့ဒါပြီးရင်နောက်အောက်မှာကျတော့ဖျားတဲ့ချောင်းဆိုးတယ်ပြီးရင်ပြိုတာအန်နာဆိုတဲ့လက္ခဏာမျိုးထပ်ထွက်လာတယ်။ပြီးတော့အဲ့ရမြန်မာတစ်ဆင့်ဆက်သွားရင်ရနေနေကြတိုင်းဖျားတဲ့ချောင်းဆိုးတယ်ON နဲ့ပြိုတယ်ပြီးတော့ one shot တယ်ဆိုတဲ့အဆင့်ကြီးမှာတွေ့ပါတယ်။အဲ့ဒီလမ်းကြောင်းကဒီ influenza virus ပုံမှန်ရာသီတုပ်ကွေးဖြစ်စေတဲ့ virus နဲ့နည်းနည်းလေးကွာခြားမှုရှိပါတယ်ဒီဘက်ကရာသီတုပ်ကွေးမှာဆိုလို့ရှိရင်တော့ပထမဆုံးပြရတဲ့အများဆုံးလက္ခဏာကကြတော့ချောင်းဆိုးတာဖြစ်ပြီးအဲ့နောက်ကမှတစ်ဆင့်အဖျားလိုက်လာတယ်အဲ့ဒါပြီးတော့မှပြိုတာအန္တရာယ်ရှိရဲ့ပြီးလို့ရှိရင်အဲ့နောက်ပိုင်းမှာ one shot ပါတွဲပြီးတော့၄မျိုးလုံးဖြစ်တာကိုတွေ့ရပါတယ်အောက်က graph နှစ်ခုကတော့ကျွန်တော်တို့လောလောဆယ်ရှိနေတဲ့ SARS နဲ့ MERS တွေကိုပြတာပေါ့လေအဲ့ဒီမှာဆိုလို့ရှိရင်လည်းသူတို့ရဲ့ညီကိုဖြစ်တဲ့ COVID-19 ရဲ့ပုံစံတိုင်းဒီ fever ဖျားနာတာနဲ့စပြီးတော့လမ်းကြောင်းကဆက်သွားတာအဆင့်တူပဲတွေ့ရလိမ့်မယ်ဒါပေမဲ့တခုလေးကွာတာကကြတော့ဆိုတော့ကျွန်တော်တို့ဒီအစာရုံနဲ့ဥလန်းချောင်းအပေါ်ပိုင်းကဖြစ်တဲ့ပြို့ရအန္တရာယ်အစာသူစီမှာကြတော့အောက်ပိုင်းကဖြစ်တဲ့ one shot တာကအရင်တွေ့ရတာကိုပြောပါတယ်အဲ့တော့ loss တွေကကျွန်တော်တို့ဒီ SARS နဲ့ MERS ကိုစိတ်ပူစရာတော့မလိုပါဘူးဆိုတော့ loss တွေရှိမနေဘူးဆိုတော့ဒါပေမဲ့ဒီနောက်လတွေမှာ COVID-19 နဲ့ရာသီတုပ်ကွေးရဲ့ကွဲပြားခြားနားမှုတော့အရေးကြီးလာမယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့အကျန်းအားဖြင့်ပြောလို့ရတာကလက္ခဏာအများစုမှာ COVID-19 ဆိုလို့ရှိရင် fever ကအရင်လာနိုင်တယ်ဒီဘက်ကရာသီတုပ်ကွေးမှာဆိုလို့ရှိရင်ချောင်းဆိုးတာကအရင်လာနိုင်တယ်ဆိုတဲ့အချက်ပါဒါကဖြစ်နိုင်ခြေအများဆုံးလမ်းကြောင်းကိုပြပြထားတာပါတရားရာဂိုင်းနှုံးလုံးဒီတိုင်းလာမယ်လို့ဆိုလိုတာတော့မဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ကဒီအဖျားတက်တဲ့ကိစ္စကအရင်လာပြီးတော့မှတခြားလက္ခဏာတွေပြရတယ်ဆိုလို့ရှိရင်တော့ COVID-19 ဘက်ကိုနည်းနည်းလေးပို့ကြတာပေါ့ဒါပေမဲ့ချောင်းဆိုးတာအရင်ပြပြီးတော့မှတခြားလက္ခဏာတွေဆက်သွားတယ်ဆိုလို့ရှိရင်တော့ဖြစ်နိုင်ခြေရှိတာကအများအားဖြင့်ရာသီတုပ်ကွေး influencer များလာပေါ့
ခုဒီ COVID-19 ရဲ့ဒီ first symptoms လို့ခေါ်တဲ့ပထမဆုံးအစပြုရောဂါလက္ခဏာတွေကိုသိထားတာကဘာကောင်းလဲဆိုတော့သူ့ရဲ့ပြန့်ပွားမှုနှုန်းကိုချော့ချတဲ့နေရာမှာအသုံးဝင်တယ်လို့လည်းသူကဆိုပါတယ်။အဓိကတော့ကျွန်တော်တို့ဒီ COVID-19 ရှိမရှိကိုစစ်ဆေးတဲ့ဟာကရက်အနည်းငယ်ကြာတယ်ဆိုတော့အဲ့ချားကာလာတွေမှာဒီလက္ခဏာတွေပေါ်မူတည်ပြီးတော့ကျွန်တော်တို့တခုခုလုပ်လို့ကြာတာပေါ့သိထားရဲဆိုလို့ရှိရင်အဲ့တော့ကျွန်တော်တို့မှရှိနေတာကပုံမှန်ရာသီတကွေးပဲ influenza virus ပဲဝင်ထန်ရတယ်ဆိုရင်တော့ကိုယ့်ဟာကိုယ် isolate လုပ်ရမယ်အများနဲ့မထိမတွေ့ရဘူးဆိုတော့မှန်ပါတယ်ဒါပေမဲ့လည်းအခုဒီရောဂါလက္ခဏာဖြစ်စဉ်ကိုသိထားခြင်းအပြင်ခေါင်းထဲမှာ idea ရတာပေါ့လေဖြစ်နေတာ influenza ဖြစ်နိုင်လား covid-19 ဖြစ်နေလားဆိုတာကိုဒီအဖြေပြန်မြင်လာခင်ကြားထဲမှာနောက်တော့ကျွန်တော်ပြောပြချင်တဲ့ article တစ်ခုအကြောင်းကကြတော့ဒီ covid-19 မှာတွေ့ရတဲ့ ecg findings တွေပါငကိုယ်ထဲကနှလုံးရောဂါအခံရှိတဲ့လူတွေနဲ့အသေးနှုံးတွေနဲ့ဘယ်လိုဆက်ဆံမှုရှိလဲပေါ့နော်အဲ့မှာသူတို့တွေ့ရှိထားတဲ့တွေက highlights ကိုနည်းနည်းပြောပြပါမယ်။အဲပထမတစ်ခုကတော့ဒီ ECG မှာနှလုံးရဲ့ဖဲဖဲအချမ်းကြပဲချမ်းယောဂါရီနဲ့ပတ်သက်ပြီးတော့လက္ခဏာတွေအချက်လက်တွေကိုတွေ့နေရပြီဆိုလို့ရှိရင်သူက COVID-19 ကြောင့်သေဆုံးမှုနဲ့ဆက်နွယ်မှုရှိရလို့ပြောပါတယ်။ကျွန်တော်တို့ COVID-19 မှာတွေ့နေရတဲ့ right bundle branch blocker ဆိုလို့ရှိရင်သူကငကို acute right ventricular distension ကြောင့်ဖြစ်နိုင်ပြီးတော့ဒီ right ventricle အတွက်အန္တရာယ်ရှိနိုင်ကြောင်းကိုပြောပါတယ်။ပုံမှန်မြင်ရတာကတော့ကျွန်တော်အဆုတ်ကိုတွေးတော့အောင်ညှစ်ပေးတဲ့ right ventricle လို့ခေါ်တဲ့နှလုံးရဲ့အကန့်တစ်ခုပါ ထပ်ပြီး remind လုပ်ချင်တာကကျွန်တော် COVID-19 မှာ clot burden ပေါ့တွေးခဲ့မှုနဲ့ပတ်သက်ပြီးတော့အနေရည်ရှိနိုင်သေးတယ်ဆိုတာလည်းသိထားနေရမှာပါနောက်တစ်ခုကတော့ left ventricular stiffness လို့ခေါ်တဲ့ဟာပါသူကကျတော့ဒီကျွန်တော်ရဲ့ဘဲဘဲအချမ်းအောက်ကတွေးညှစ်တဲ့နှလုံးအကန့်လေးကပြန်ပြီးတော့သူကညှစ်ပြီးလို့ရှိရင် relax မလုပ်နိုင်တော့ဘူးပေါ့နော်အဲ့လိုဆိုတော့တွေးကအောက်ကိုဆက်မရဘဲနဲ့အပေါ်က atrium တွေကိုပြန်ပြီးတော့ကန်တက်တယ်ပေါ့အဲ့ဒါကနေတဆင်းမှာသူက atrial premature contraction တွေနောက်ထပ် prolonged intraventricular contraction တွေပြီးတော့ ischemic repolarization abnormalities ကိုဖြစ်စေပါတယ်ဒီဟာတွေအားလုံးကသေဆုံးမှုနဲ့ဆက်ဆက်မှုရှိပါတယ် right bundle branch block ဆိုတာဘာလဲဆိုတာဒီချင်းပုံလေးကိုချက်ကြည့်လိုက်ပါဒီ v1 v2 နဲ့ v3 မှာပေါ့ပုံမှန်ဆိုရှင် qrs complex တွေရတခုတည်းပဲထောင်းထောင်းလေးရှိနေတယ်ဒီမှာကျတော့သူကချားရနေ၊ကွဲဟနေပြီးတော့ယုံနေရွက်လေးလို့ဖြစ်နေတယ်ပေါ့နော် T wave ကလည်းစောက်ထိုးလေးဖြစ်နေတယ်ဒီဟာက right bundle branch block ပါပဲ ECG နဲ့ပတ်သက်ပြီးတော့တခြား CME course တက်ချင်တယ်ဆိုလို့ရှိရင် MedCram.com မှာအဲသူတို့ပေးထားတဲ့အချို့ course လေးရှိပါတယ်တွားကြည့်ကြည့်လို့ရပါတယ်ကျေးဇူးတင်ပါတယ်